Hey guys, welcome back to my channel. Today, let's learn 5 useful English phrases that is really useful and common in daily life. ဒီနေ့မှာတော့အရန်ကိုအသုံးများတဲ့ English phrases 5ခုကိုလေ့လာသွားမှာပဲဖြစ်ပါတယ်။ဒီရဲ့ phrases 5ခုကဆိုရင်နေ့စဉ်ဘဝမှာအရန်ကိုမှလည်းအသုံးဝင်ပါတယ်။တကယ်ချင်းတို့ရဲ့နေ့စဉ်ဘဝမှာလည်းဒီ English phrases 5ခုကိုအသုံးပြုမယ်ဆိုရင်တော့တကယ်ချင်းတို့ရဲ့ comprehension skill နားလည်နိုင်မှုစွမ်းရည်နဲ့ speaking skill အဆိုရင်တိတိတတ်တာတိုးတက်လာမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီဗီဒီယိုကိုအဆုံးထိကြည့်ပြီးတော့အနဲ့အတူတူဒီ English phrases 5ခုကိုလေ့လာသွားကြရအောင် So without further ado, let's dive in. Okay, the first one is zoned out. ကျွန်တော်ရဲ့အတိတ်ပဲကတော့ game site တော့ဘူးနားမထောင်တော့ဘူးလက်လျှိုရှုရဲဆိုတဲ့အတိတ်ပဲဖြစ်ပါတယ် For example အနေနဲ့ဆိုရင် he started talking about politics so I just zoned out သူနိုင်ငံရေးအကြောင်းစပြောတော့ကျွန်တော်နားမထောင်တော့ဘူး He started talking about politics so I just zoned out ကျွန်တော်ရဲ့ဒုတိယ example ကတော့ halfway through the meeting I zoned out အစည်းအဝေးတစ်ပတ်လောက်ရောက်တော့ကျွန်တော်စိတ်မပါတော့ Halfway through the meeting, I zoned out. Okay, let's move on to number 2 phrase. Number 2 phrases, act F. Act ရဲ့အတိတ်ပဲကတော့ကလေးတွေတောင်းကျမ်းနေတဲ့ရှေ့၊ဆူညံနေတဲ့ရှေ့၊ကလန်ကဆန်လုပ်နေတဲ့ရှေ့မှာဆိုရင်ဒီ phrase လေးကိုသုံးပါတယ် For example အနေနဲ့ဆိုရင် Don't act F when the guests are here. အဲ့ဒါတွေရှိတဲ့ခါကျရင်မဆူညံနဲ့နော် Don't act F when the guests are here. ဟုတ်ကဲ့အဲ့တက်မှာကတော့အတိတ်ပဲက3မျိုးရှိပါတယ်အခုဒုတိယ meaning ကကြတော့ကားတွေကွန်ပျူတာတွေပြတ်တဲ့အချိန်ချို့ယွင်းတဲ့အချိန်မှာဆိုရင်လည်းဒီ phrase active ကိုအသုံးပြုနိုင်ပါတယ် For example အနေနဲ့ဆိုရင် My computer is acting up again ငါရဲ့ကွန်ပျူတာကလည်းပြတ်ပြန်ပြီဒီအရင်တော့ကလည်းကွန်ပျူတာဖြတ်ဖူးတယ်အခုလည်းကွန်ပျူတာထပ်ပြတ်တဲ့အတွက်My computer is acting up again ငါကွန်ပျူတာကလည်းပြတ်ပြန်ပြီactive ရဲ့တတိယ meaning လေးကတော့မိုးအေးတဲ့အချိန်တွေရာသီဥတုအေးတဲ့အချိန်တွေမှာဆိုရင်အရင်တော့ဖြစ်ပူးခဲ့တဲ့ယောဂဝေဒနာတစ်ခုကိုပြန်ခံစားရတဲ့အချိန်မှာဒီ phrase လေးကိုအသုံးပြုနိုင်ပါတယ် For example အနေနဲ့ဆိုရင် My back is acting up again ငါကြောကလည်းတန်းပြန်ပေါ်နေပြန်ပြီပြန်လာနေပြန်ပြီဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် Okay, let's move on to number 3. The third one is for no apparent reason. For no apparent reason ရဲ့ meaning လေးကတော့အကြောင်းပြချက်မရှိဘဲအကြောင်းမဲ့ blind ပေါ့နော် For example အနေနဲ့ဆိုရင် he suddenly cried for no apparent reasons သူကအကြောင်းပြချက်မရှိဘဲနဲ့ရုတ်တရက်ငိုတယ်သူက blind ငိုနေတယ်ဘာမှအကြောင်းပြချက်မရှိဘူး He suddenly cried for no apparent reason နောက်ထပ် example လေးကတော့ the computer turned off for no apparent reason ငါကွန်ပျူတာ blind ပိတ်သွားတယ် I don't know why အကြောင်းပြချက်ကလည်းမရှိဘူး blind the computer turned off for no apparent reason Okay, let's move on to number 4 The fourth one is at the top of my lungs အကျယ်ကြီးအတန်ကုန်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် For example အနေနဲ့ဆိုရင် Don't sing at the top of your lungs the baby is sleeping တချင်းကျယ်ကြီးမဆိုနဲ့တော့ကလေးအိပ်နေ Don't sing at the top of your lungs the baby is sleeping နောက်ထပ် example ကတော့ I shouted for help at the top of my lungs ကျွန်တော်အကူအညီကျယ်ကြီးအော်ပြီးတော့တောင်းခဲ့တယ် I shouted for help at the top of my lungs. Okay, let's move on to the last one. The last one is talking in cycle. Talking in cycle ကကြတော့စိတ်ရှုပ်သွားတဲ့အခါမှာစကားကိုလိုရင်းမြောက်ပဲနဲ့ထပ်ထပ်လဲလဲပြောတာပြန်ပြန်လှန်လှန်ပြောတဲ့အချိန်မှာဆိုရင် talking in cycle ကိုသုံးတယ် For example အနေနဲ့ဆိုရင် Stop talking in cycle, get to the point. ထက်ကပြောမနေနဲ့လိုရင်းကိုပဲပြော Stop talking in cycle, get to the point.
talking in cycle ရဲ့ဒုတိယ example ကတော့ he's just talking in cycle not giving a clear reason သူပြောနေတဲ့အချိန်မောင်းလည်းမနေတော့အဖြေကလည်းရှင်းရှင်းလင်းလင်းမရှိဘူးအဖြေကိုလည်းရှင်းရှင်းလင်းလင်းမပေးနိုင် he's just talking in cycle not giving a clear reason ဟုတ်ကဲ့ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအကုန်လုံးပဲကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်ဒီရဲ့ phrase ၅ခုထဲမှာဘယ် phrase ကိုအကြိုက်ဆုံးလဲဆိုတာကို comment မှာရေးသွားပေးလို့ရပါတယ် so if you like this video give it a thumbs up and hit the subscribe button and see you in the next video bye bye